Oppo Reno 5 Picture Life Together နိုင်ငံတော်သမ္မတအဝင်မြင့်တဲ့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့ကိုဆွဲထားတဲ့အမှုတွေအတွက်တရားရုံးမှာထုချေဖို့ပြင်ဆင်နေတယ်လို့တရားလွှတ်တော်ရှင်နေဦးခမောင်ဇော်ကပြောပါတယ်တရားလွှတ်တော်ရှင်နေဦးခမောင်ဇော်တရားလွှတ်တော်ရှင်နေဒေါ်မင်းမင်းစိုးနဲ့အထက်တန်းရှင်နေဦးယူရချစ်တို့သုံးဦးကိုဒီချုပ်စီစီကမနေ့ကစာနဲ့တရားဝင်တာဝန်ပေးတာဖြစ်တယ်လို့လည်းသိရပါတယ်သွင်းကုံပို့ကုံဥရေပုံမှန်ရှင်နေတရားဆွဲဆိုခံထားရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့သမာဝဘေးရန်ရဲ့ကာကွယ်တားဆီးရေးဥပဒေပုံမှန်25နဲ့တရားစွဲခံထားရတဲ့သမရဦးဝင်းမြင့်တို့ကိုလိုက်ပါဆောင်ရွက်ဖို့ဖြစ်တယ်လို့ဦးခင်မောင်ဇော်ကပြောပါတယ်။ရှင်းနေတယောက်ကနော်ဟိုအမှုလိုက်တဲ့အခါမှာနော်တရားမျှတတဲ့တရားစီမှုရှင်းမဲ့လို့မျှော်လင့်လို့လိုက်ကြတာပဲ။ဒါမဲ့တကယ်လက်တွေ့ရတယ်မရဘူးဆိုတာဒါလက်တွေ့ဖြစ်မှာ။နော်ကျွန်တော်တို့ကတော့ဘုရားဆံပြောသလိုတကယ်အကောင်းဆုံးအတွက်မျှော်လင့်ပြီးတော့အဆိုးဆိုးအတွက်ပြင်ဆင်ရမှာပေါ့ဗျာလက်ရှိအချိန်ထိတော့ရှင့်တွေဟာနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့နဲ့တွေ့ဆုံနိုင်ခြင်းမရှိသေးပေမဲ့ဥပဒေအရတွေ့ဆုံခွင့်တောင်းဆိုသွားမယ်လို့လည်းဆိုပါတယ်အမှုနှစ်ခုလုံးအတွက်တရက်သေးလွှတ်တာကိုလိုလာပြီးဥပဒေကြောင်းအရလာမယ့်ဖေဖော်ဝါရီလ18ရက်ကရုံးထုတ်ရမယ့်နေ့ဖြစ်တယ်လို့လည်းဦးခမောင်ဇော်ကပြောပါတယ်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့ကဒီလတရက်နေ့မှာဖမ်းဆီးခံခဲ့ရတာဖြစ်ပြီး၃ရက်နေ့မှာဒက္ခိဏခရိုင်တရားရုံးမှာ၆ရက်ရမန်းယူခဲ့ကြတာပါ